တချင်းကတော့ကျွန်တော်ဆိုထားပြီးသားကတော့ဟိုလောက်15ဖို့16ဖို့လောက်ရှိနေပြီခွေတော့ထွက်လို့မဖြစ်သေးတော့ခွေမထွက်ဖြစ်ဘူးအွန်လိုင်းကနေတပုံးစားနှစ်ပုံးစားတော့ကျွန်တော်ပြည်သက်တွေကိုတင်ဆက်ဖို့ရှိပါတယ်ဘာလို့လဲဆိုတော့အခုနေ့ခါမှာခွေထွက်တယ်ဆိုလဲကျွန်တော်တို့ကနေတိချစ်သူတွေစီကိုတင်ဆက်လိုက်ပြီတင်ဆက်ပြီးရင်ဟိုဇက်အဖွဲတွေစိုင်းအဖွဲတွေပြီးတော့ကျွန်တော်တို့ဒီလိုချော်ပြေးဖွဲ့တွေအဆင့်ဆင့်ရနေဘုပတ်ကို sharing မရှိတော့ဘူးပြိတ္တတွေစီကိုနောက်ထပ်ထပ်ပြီးချပြားတဲ့အဆင့်မရှိတော့တချင်းတစ်ပုတ်ကဟိုပေါက်တယ်ဆိုရင်တော့သူကခဏလေးပဲပေါက်ပြီးတော့ပျောက်သွားတာအဲ့ခါကျတချင်းကဟိုလက်ဖက်ဆိုင်တွေစားတော့ဆိုင်တွေကျေပြတ်မှုမရှိဘူးပေါ့နော်အဲ့လက်ရှိချိန်တွေကအဲ့ခါကျတော့တချင်းကဘယ်တချင်းမဲ့ဘလောက်ပေါက်ပေါက်ခဏလေးပဲအဲ့တော့ online မှာဆိုတော့ online ကတပတ်ပဲ online တစ်ခုကဘယ်ကိစ္စပဲအုံးကြကြဖြစ်လာတပတ်လောက်နေပျောက်သွားအဲ့ခါကျတော့ကျွန်တော်တို့တချင်းတွေတင်ဆက်သမျှဟာတင်ကစားလေးအစ်စ်ကလေးပဲစိတ်ဝင်စားလိုက်တယ်ခဏနေပျောက်သွားတယ်ဘာလို့လဲဟိုဘက်ကိုဆက်ဖွင့်မဲ့သူဆက်ပြီးတင်ဆက်မဲ့သူဖြောပြမဲ့သူစိုးမဲ့သူမရှိတော့ဘူးမရှိတဲ့အချိန်မှာတချင်းတွေကဘလို့ပဲလှုပ်လှုပ်သူကပျောက်ဖို့ပဲရှိတာအဲ့ကြောင့်မလို့ဟိုတချင်းအစ်စ်တွေရှိနေပြီမဲ့မတင်ဆက်ရဲဘူးဖြစ်နေဒါမဲ့နုပညာလုံးနေတာဆိုတော့လလန်းမိဖို့အတွက်ကျွန်တော်တို့အဆက်မပြတ်ဖို့အတွက်တော့ကျွန်တော်တချင်းလေးတွေMTB ရိုက်ဖို့တွေအဲ့လိုတွေလုပ်နေပြီးကြတော့ဟိုပေါ့ပြိတ္တတွေဒီလိုဂျားထဲမှာနားဆင်ရတာမပြင်းအောင်ပေါ့အဲ့လိုမျိုးလေးတော့လုပ်ပေးနေတယ်ခုတင်ဆက်ဖို့ရှိတဲ့တခြင်းကတော့အဲ့မိဘတွေအသက်ကြီးသွားတဲ့ခါမှာခံစားရတဲ့စိတ်နေသဘောထားရဲ့လူတိုင်းနှိပါကြုံတွေ့နေရတဲ့လောကဓာတ်တရားကိုကျွန်တော်ကတေးဆရာတွေစီမှာအတ်ထားတာတွန်းနှိုးအောင်ရေးပေးထားတဲ့တခြင်းကိုကျွန်တော်အဲ့နှစ်တတာနဲ့ဆူလိုက်တယ်အချင်းဆူပြီးတော့အချင်းလေးတင်ဆက်ဖို့ရှိတယ်အချင်းကတော့ဟိုဘယ်လိုလူနဲ့မှမကင်းနိုင်ဘူးဟိုမိဘနဲ့တာသမီငငယ်တော့ကမိဘနဲ့တူတူနေခဲ့တယ်မိဘစောင်းရှောက်တယ်ကျွေးမွေးကြီးပြင်းလာတဲ့ခါမှာအိမ်တော်ရသားကြတယ်အိမ်တော်သားကြတော့မိမိရဲ့ဝမ်းစာအတွက်သူတို့တွေရှာဖွေရုန်းကန်နေတဲ့ဘဝတစ်ခုတည်ဆောက်နေတဲ့အချိန်မှာမိဘကိုချစ်တယ်ဖုံးဆက်မယ်မိဘကိုကြော့တိုက်တာလေးတွေကြော့မယ်ဒါပေမဲ့မိမစီကိုမိမနဲ့အတူနေတော့လို့တော့မလာနိုင်မနေနိုင်တဲ့ခါကျတော့မိမတွေကတဖြည်းဖြည်းတက်ကြီးလာတာကိုသူတို့ကမေ့လာတယ်မေ့လာတယ်ဆိုတာသတိမထားကြဘူးအော်မေ့တက်ကြီးပြီဖေးတက်ကြီးပြီအရင်တော့ကလို့မေတို့ရေဒီပိုင်ဆွဲနိုင်သေးလားထမင်းတွေပိုင်ချက်နိုင်သေးလားလို့တိတ်မတွေးမိဘူးကိုယ့်ရဲ့ကလေးကကြောင်းသွားမှနဲ့မူချိုထားမှနဲ့ကြောင်းလိုက်ပို့မှနဲ့ဒီလောကဓာတ်တရားတွေကရှိနေတော့ကိုယ့်ရဲ့မိသားစုမှာကိုယ့်ရဲ့မိဘတောင်ချေဖို့အတွက်တာသမီတွေကအဲလှုပ်ပင်းနဲ့မိဘအိမ်ကိုခောက်ရီကျဲကျဲလာတာအဲ့ဒါလေးတွေကိုကျွန်တော်ရိုက်ဖို့အခုစီစဉ်နေတာကြဲကြဲလာပြီးတော့မိဘဖြစ်သူကတာသမီကိုဟိုမျောနေတာလေးတွေကတာသမီတွေတတိချက်ဖို့မေ့နေတာလေးတွေကိုရိုက်မှာပေါ့နော်တကယ်တမ်းလဲလွတ်ပါတယ်လူမျိုးကြီးအပြိုကြီးတွေလောက်ပဲမိဘနားမှာနေတဲ့သူလောက်ပဲမိဘကိုနည်းနည်းပို့ပြီးဂယုစိုက်မိတယ်ထင်တာပေါ့နော်ဟိုအိမ်တော်ရသားကြာသွားတဲ့သူကတော့ဂယုစိုက်လဲပဲလက်ပွန်းတတိမနေနိုင်တော့ဘူးအဲ့ခါကျတော့အထီးကျန်တဲ့မိဘတွေရဲ့ဘဝပြီးရင်အသက်ကြီးလာလေလေဒီတာသမီတွေနဲ့သူတို့ကဟိုလိုတော့အဲ့ဒီနေပဲမှာနေလို့မရတော့တာတွေကသူကအဲ့ဒါတွေကိုရိုက်ပြမှာအဲ့ဒီတိုင်းပဲရေးထားတာအိုပယ်ဘဝကိုဆူထားတာအဲ့ခါကျတော့ဟိုလက်ရှိကိုမေကိုလည်းကျွန်တော်ကြည့်တယ်ပြီးရင်ကျွန်တော်တို့မိဘဖြစ်လာပြီဆိုတော့ကျွန်တော်တို့တာသမီတွေကတစ်ချိန်ကြာရင်ကျွန်တော်တို့အဲ့လိုပဲသွားမှာပဲဒီတန်နေလို့တော့ကျွန်တော်ကကြိုပင်ပြီးတော့ပြင်ဆင်ပြီးသားခံရမှာပဲအဲ့တော့ဟိုဒီသဘောတရားလေးတွေကိုကျွန်တော်တို့အသိပညာပေးနေနဲ့ခံစားမှုတစ်ခုအနေနဲ့ရိုက်ပြဖို့ရှိပါတယ်အဲ့ဒါလုပ်နေပါတယ်တချင်းလေးထွက်လာရင်လည်းအပြေးပါအောင်